မြမိုးမေမေစာပေမှထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲသောငလက်မှတခါတော့ကစင်းရဲသားလင်မယားနှစ်ယောက်ရှိတယ်သူတို့ကသားသမီးလိုချင်ပေမဲ့သားသမီးမရလို့စိတ်မချမ်းမသာဖြစ်နေကြရတယ်အေးငါတို့မှာချစ်စရာကောင်းတဲ့သားလေးဖြစ်ဖြစ်သမီးကလေးဖြစ်ဖြစ်ရရင်သိကောင်းမှာပဲရှင်မရေတနေ့တော့သူတို့ရဲ့ခြံထဲကနှင်းစီပန်းမင်လေးတွေကိုကြည့်လိုက်မိတဲ့အခါမှာတော့ဟာကြည်စမ်းပါဦးရှင်မကြီးဒီနေ့စီပွင့်လေးထဲမှာလူသားတယောက်ပါလားအိုးဟုတ်ပါရဲ့ခလေးလေးပါလားငါရဲ့လက်မလေးတော့ပဲရှိတယ်ဟုတ်ပြီဒီသားလေးကိုမွေးစားရမယ်ဟုတ်တယ်တို့လည်းခလေးလိုချင်နေတာနဲ့အတော်ပဲပေါ့သားလေးကိုဘယ်လိုနာမည်ပေးရရင်ကောင်းမလဲဟင်အဲငါရဲ့လက်မတော့ပဲရှိတော့ငါလက်မလိုပဲပေးလိုက်မယ်လေဟုတ်ပြီဟုတ်ပြီဒါဆိုတားလေးငလက်မပေါ့နော်ငလက်မလေးကိုမွေးစားခွင့်ရတဲ့အတွက်မိဘနှစ်ပါးဟာအင်မတန်မှပျော်ရွှင်ချမ်းမြေ့သွားကြတော့လေတားလေးမိတားလေးအိုးဖေတားလေးပါကွာဟာအမေကငလက်မလေးအတွက်အဝတ်စားနှာနာလေးတွေကိုချုပ်ပေးတယ်အခုဆိုငလက်မဟာကိုယ်အိမ်အစိမ်းရောင်လေးနဲ့ဘောင်းမီအရှိအဝါကလေးနဲ့အတော့ကိုစမတ်ကြနေပြီသူ့ရဲ့ခေါင်းမှာလဲငမွေးတောင်လေးစိုက်ထားတဲ့အုတ်ထုပ်အဝါလေးကိုစောင်းလို့အမေကငလက်မလေးစီးဖို့တရေပုတ်ပနဲ့တရံကိုလည်းချုပ်ထားပေးတယ်။အဲ့ဒီတော့ငလက်မလေးလည်းသိကိုသဘောကျနေတော့တာပေါ့။အမေဒါဓာတ်ရှိတလက်နဲ့ဒါလှတစ်ခုလိုချင်နေဗျာ။အော်ရရမှာပေါ့ဒါလေးရဲ့။အမေကငလက်မလေးအတွက်ဓာတ်ရှိဖြစ်အတချောင်းကိုပေးပြီးဒိုင်းလွှာဖြစ်ကျဲသီးတလုံးကိုပေးလိုက်တယ်။အမေသားကအခုမှစစ်သားကြီးဖြစ်သွားတာဟဲ့။ငလက်မဟာဓာတ်ရှိနဲ့ဒိုင်းလွှာကိုဆွဲကင်ကြည့်ရင်အင်မတန်မှသဘောကျနေတော့တယ်အမေတာတာစစ်သားကြီးတိတ်ဖြစ်နေတာဗျစစ်သားကြီးအဖြစ်နဲ့ရဲဝတ်စင်စားမှုတွေလုပ်နေတာဗျဟင်းအမေသားလေးကတကယ်အာကပဲဟိဟင်းဒီနေ့မှာတော့ငလက်မလေးဟာလမ်းလျှောက်ထွက်သွားရာကလမ်းမှာလူသေးနှစ်ယောက်နဲ့တွေ့လေတယ်ဟာငလက်မလေးပါလားငလက်မလေးဟာသစိမ့်နေမှုအဲ့ဒီလူနှစ်ယောက်ကိုမသိပါဘူးအဲ့ဒီလူသေးနှစ်ယောက်ထဲကတယောက်ကငလက်မလေးရဲ့လက်မောင်းကိုစုပ်ကင်လိုက်ပြီးဒီလူသေးသေးလေးကငါတို့ကိုကူညီနိုင်လိမ့်မယ်ကွနောက်လူစင်းကဓာကင်ကငလက်မလေးကိုပြောလိုက်တယ်ဟေးငလက်မမင်းငါတို့ကိုကူညီနိုင်မှာသိကြတယ်ကွငါတို့ရွှေတွေတွေ့ထားတယ်ကွမင်းငါတို့ကိုကူညီတဲ့အနေနဲ့အဲ့ဒီရွှေတွေယူပေးနိုင်မလားမင်းကိုလည်းဝင်းစုအဖြစ်ရွှေတွေခွဲပေးမယ်လေလူစိမ့်နေရဲ့စကားကြောင့်မလက်မလေးဟာစိတ်အရင်လှုပ်ရှားသွားတော့တယ်။အဖေနဲ့အမေဟာတိတ်ဆင်းရဲရှာတယ်။ငါတို့ကိုရွှေတွေပေးကျင်လိုက်တာ။ကောင်းပြီလေကျွန်တော်ခင်ဗျားတို့ကိုကူညီမယ်။အေးအဲ့ဒီလူမှတ်ဖို့ကွာ။အဲ့ဒီလူစိမ့်တစ်ယောက်ဟာမလက်မလေးကိုအဆောက်အဦတစ်ခုစီခေါ်သွားတော့တယ်။လူစိမ့်တစ်ယောက်ကမလက်မလေးကိုတန်မန်းတွေနဲ့ကာထားတဲ့ပြတင်းပေါက်ကိုညွန်ပြပြီးအဲ့ဒီဗရင်ပေါက်ရဲ့အထက်ထဲမှာရွှေတွေရှိတယ်ကွာငလက်မလေးမင်းကငါတို့ဒီပြင်းပေါက်လေးကိုတင်ပေးမယ်မင်းကလူကောင်သေးတော့ဒီတံမန်းတွေရကဝင်နိုင်မယ်လေအဲ့ဒီတံမန်းတွေရကဝင်သွားရင်မင်းရွှေတွေကတွေတွေ့ရလိမ့်မယ်အဲ့ဒီရွှေတွေကတွေယူပြီးတော့အောက်ကိုပြစ်ချပေးဟုတ်ပြီလားဟုတ်ပါပြီဗျာဟုတ်ပါပြီအေးပြီးရင်မင်းကငါတို့အောက်ပြချပေးမယ်အောက်ရောက်ရင်မင်းအတွက်ဝဲသူခွဲပေးမယ်ဟုတ်ပြီလားဟုတ်ပါပြီဗျာဟုတ်ပါပြီငလက်မလေးဟာတံမန်းတွေကြားထဲကနေအထဲကိုဝင်သွားပြီးဟာရွှေရွှေတွေကညီအများကြီးပါလားငလက်မလေးဟာလေးလံလှတဲ့ရွှေတင်းကားပြားတွေကိုအားဆိုင်သေးပြီးအောက်ကိုပြစ်ချပေးလိုက်တယ်ဟဲ့လူတွေအဲ့ဒါနောက်ဆုံးတင်းကားပဲဗျကဲကျုပ်ကိုမချပေးကြတော့ပြီးရင်ဝဲသူခွဲပေးပြီတော့ဗျာစောင့်လာနေစောင့်လာနေလူသေးနှစ်ယောက်ဟာရဲမောဟတိုက်ပြီးထွက်ပြေးသွားကြတော့တယ်။ငလက်မလေးဟာပြတင်းမောက်ပေါင်းအစိုးမှရိုက်ရင်းမျက်ရည်တွေစီးကြလာတယ်။သူတို့ဟာငါ့ကိုလှည့်စားသွားကြတာပါလား။ရွှေတွေပေးမယ်ဆိုပြီးကတိပြတ်သွားကြတာပဲ။နောက်ဆုံးမှာတော့ငလက်မလေးဟာပြတင်းမောက်နီးကတစ်ကိုင်းပေါ်လှမ်းတက်လိုက်ပြီးတစ်ပင်ပေါ်ကနေခက်ခက်ခဲခဲဆင်းလာတော့တယ်။ဟာတစ်ပင်အောက်မှာရွှေတွေပါလား။ငလက်မလေးဟာရွှေနှဲကိုပြုတ်ကျသွားလေရာ။ဟာဒီမှာရွှေတင်းကပါလားရွှေနေကြနေလို့
คนรวยก็ไม่ต้องจ่ายแล้วเว้ยที่เราง่ายไปบ่ง่ายด้วยสุดเลยอะไรเว้ยเราจะบอกให้ยังไงเฮ้ๆๆเอรีน้องงั้นแล้วมากันเลยฮะสุดเรื่องอะไรพี่กูตัวเองสิอยู่ตัวเราเลยโย่พี่เนี่ยมีตาชุดเราเด็กกันนี่ก็ยังลากันอ่ะโอ้สุดเรื่องอะไรล่ะแต่ที่เดียวจ่ายเงินกันนี่มาบ่ที่เกิดเราเอรีสุดเรื่องอะไรฮะเป็นเมียเมียสุดเรื่องอะไรพี่นี่เลย เป็นเมียเมียฮะลูกนั่นบุตรท่าเรื่อยเรื่องอะไรท่าอย่าสังสีเจ้าลายอ่ะอ๋อเรื่องอะไรไม่ใช่หรอปะล่ะเป็นยังไงฮะตัวเอ็ดจะมู้ขอบีไม่เป็นหรอเลยไม่เย่ไม่ได้ก็ขอบีเรื่องอะไรเสียบุลูซี่ไม่รู้เมียได้มาเย่ไม่รู้ฮะเรื่องอะไรเสียเองเงินละมาลีรู้เองอยากสีตัวอะไรคะฮะพ่อมาเป็นยี่เรื่องอะไรบ้าล่ะ ที่เราเย็นไม่ดีฮะงั้นละมาลีพี่เนี่ยมีกูแพงขอตัวเราเลยโคตรไม่ดีลาลักเกอร์ซังชิมินจีตะโคตรเลยมีอากูแพงไม่ลาบาบีตัวเราเอ็มาช่วยดิ้งอ่ะตบยาตัวบาร์เลยงั้นละมาลีฮะตุ้มีบาร์รีกูแพงตัวเลยจังตีร้านเนี่ยแน่นอนสิพี่เลยตัวบีเป็นยังดีกูเช่าเตียงเลยเลยชิมินจีช่วยดิ้งการีกูอยู่ใจหนูคอยอยู่ตัวเราบ้างเขมีย ตัวเราเองเป็นคนดีกูเจ้าหน้ามีมันมีบาร์เลยตัวพี่อาเม่เจ้าหน้ามีเรามีบาร์ด้วยฮะตะคุ่นเรามีหูจับบาปูตัวเราหาเอ็มเดียวได้จากตัวเราบ้างเขมีย์เป็นยังไงนี่เลยงั้นละมาลีพี่อาเม่เลยลูซินี่อยากกูพังบุเย่แม่ดีกูสีแข็งไล่ดูเลยตะคุ่นนี่อยากกูอเมียงซงพังขอแก่สิเย่แม่ดีเลยมาจ้างเขมาตะคุ่นนี่อยากกูพังบีลาแก่เลยเป็นยังไงนี่เลย ตัวเองช่วยเรื่องอะไรกูเปลี่ยนยาตัวนี้รอเลยเปลี่ยนจีเลยตัวคนนี้กูเจ็ดเดือนช้ามาเลยเลยเต้นรู้กูอะไรไม่อาจจะช่างปุ๊บสิงั้นแล้วมาลีกูรอเปลี่ยนมาบีบามาบุถ้าจังงั้นแล้วมาลีรู้มีตาสูฮะตัวเรื่องนี้สิกูเปลี่ยนชวนชวนเนี่ยเปลี่ยนลากันจ้ารับบ่ ที่ชูอาบิจารอเปลี่ยนแต่ป๋อใส่ชาบะเจ้าปุ๋ยจะมาดูพี่สมาร์ทดีนี่มุมมือสามีมาดีแต่กูจะอับอาย